को तुझे भी बेचने जा रहा इलास्टिसिटी है तो इलास्टिसिटी लो तटो में इलास्ट्री लो मतलब हो इलास्ट्री लो टलो शलो शे चलो मा सालों बाउन मा आधा बाला भी रो सालों बाउन ले आ ठे बाउन ले में अरा उधर इटा में इलास्टिसिटी लो तंत्र दे ठे इलास्टिसिटी आरो चलो टक तो वो दें जब तो वो मार्शिन दे वो डे अपावा सूरे अगर मा तो यारे elasticity အကြောင်းကိုမပြောခင်မှာကျေတော့ elastic ဆိုတဲ့အကြောင်းကိုပြချင်တယ်။ elasticity ဆိုတာ elastic ကလာတယ်။ elastic ဆိုတဲ့အတိပ္ပယ်ကချုပ်နိုင်ဆက်နိုင်တဲ့အရာဝတ္ထုဖြစ်တယ်။ဥပမာ example လေးတွေပြရမယ်ဆိုလို့ရှိရင်ဥပမာ rubber band နော်ကောင်မလေးတွေခေါင်းစည်းတဲ့ဒီဂျိုးလေးတွေ elastic band ဆိုတဲ့ကျေတော့တိကျချနိုင်ဖြစ်တဲ့အခါမှာပတ်တည်စီတယ်။အခုနောက်ပိုင်းတွေမှာပတ်တည်ဟာကျေတော့ရိုးရိုးပိတ်ဆက်ပတ်တည်မဟုတ်ဘဲနဲ့ဆွဲနိုင်ဆက်နိုင်တဲ့ပတ်တည်မျိုးစားဖြစ်တယ်။အခုပုံမှန်ပြတဲ့အတိုင်းပဲဒီခွင်းဒီဒီဂျိုးရီနဲ့ဆွဲဆက်နိုင်တဲ့ပတ်တည်အမျိုးစားပုံစံဖြစ်တယ်။ပြီးတော့ဒီကျေစပြောချင်တာက elastic ပြီးလို့ရှိရင်ကျေလို့သင်ချင်တာ elasticity ဖြစ်တယ်။ elasticity က the ability to retain the original form is called elasticity လို့ခေါ်တယ်။ဟုတ်ပြီဒီဥစ္စာရေပမာလို့အဓိပ္ပာယ်လေးကမူလပုံတံကိုထိနိုင်တဲ့အရေးအချက်เนาะမူလပုံတံထိနိုင်တဲ့တေကွန်းလေးကိုဆွဲတယ်လွတ်လိုက်တဲ့အခါမှာမူလပုံစံပြောင်းသွားတယ်တေကျုပ်ကိုဆွဲတယ်လွတ်လိုက်တဲ့အခါမှာမူလပုံစံပြောင်းသွားတယ်ဒါကြောင့်မူလပုံစံကိုထိတတ်နိုင်တဲ့အရေးအချက်ရှိတဲ့အရာဝတ္ထုကိုဘာလို့ခေါ်လဲ elasticity ရှိတယ်လို့ခေါ်တယ်ဒါကြောင့် elasticity ဆိုတာယုံပြန်တတိလို့ဘာမှလို့ပြောတယ်ယုံနဲ့လွတ်လိုက်လို့ရှိရင်သူ့ရဲ့မူလနဲ့ပြန်ဒါကြောင့်ရုံးပြန်တတိလို့ခေါ်တယ်။ဟုတ်ပြီ။ပြီးတော့ elastic limit ။ခုနကတော့ဒီခွင်းကိုဆွဲတယ်ဆိုတဲ့အခါမှာကလေးတို့စိတ်ထဲမှာတယ်မေ။တေခွင်းကဘယ်တော့မှမပြတ်တော့ဘူးလားလို့ဆွဲလိုက်လွတ်လိုက်မူလနေရာပြန်အောင်လိုက်။ဒါဆိုရင်အမြဲတမ်းဒီလိုဖြစ်မလားလို့စိတ်ထဲမှာတယ်မေ။ကလေးတွေတို့ကတော့တေခွင်းဆိုတာရင်းနေတဲ့အရာဖြစ်တယ်။ဆွဲဆွဲနဲ့ပြတ်သွားတဲ့တေခွင်းကအများကြီးရှိတယ်။ဒါကြောင့်နော်သူ့မှာလေးပဲဆွေရင်ဆွေရင်နဲ့အချိန်မှာပြတ်သွားမယ်ပြန်ပြီးတော့မူလအရေးအသွေးကိုပြန်လည်မရောက်နိုင်တဲ့အချိန်အခါအချိန်တွေရရှိတယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုရင် elastic limit လို့ခေါ်တယ်ရုံးပြန်နေလို့ဗမာလို့ဘာသာပြန်နေဒီ elastic limit မှာဆိုရင်လေ there is a limit beyond which if the strength sprints of any other elastic object နော်ရုံးပြန်နေတဲ့ကုန်တည်ရှိတယ်။ဘယ်အရာဝတ္ထုမဆိုဒုမဟုတ် spring လို့အရာမျိုးသူတို့မှာဆိုလို့ရှိရင် it strength ဘာလို့လဲလေကျတို့မှာ it strength ဆိုတာကဆွဲဆန့်လိုက်တယ်။နော်ဆွဲဆန့်လိုက်တယ်ဆွဲဆန့်လိုက်တဲ့အခါမှာအဲ့ဒါကတော့ it strength ပေါ့ဆွဲဆန့်လိုက်တဲ့အခါမှာဆက်နိုင်တဲ့ခဏကြီးအားအလွန်မှာကျတို့မှာ limit ဆိုတဲ့အချိန်အချိန်ကတည်းရရှိပါလေ it will not return to its original form ဘာဖြစ်လဲခုနပြောသလိုပဲသူ့ရဲ့ငုံမူလပုံစံကိုပြန်လည်မရောက်တော့ဘူးတဲ့ such a limit is called the ဘာလို့ခေါ်လဲ elastic limit လို့ခေါ်တယ်ဒီလိုမျိုးเนาะမရောက်နိုင်တဲ့အချိန်ဒီအချိန်ကကို elastic limit လို့ခေါ်ပါတယ်ဟုတ်ပြီเนาะဒါဆိုလို့ရှိရင်ဒီမှာချက်ပြောချင်တာက elasticity ရဲ့ elastic limit အကြောင်းကိုဒီချက်ပြောချင်နေတာပါဒီလောက်လေးဆိုရင်ကလေးတို့ဒီအကြောင်းလေးကိုနည်းနည်းလေးဒီပါလိမ့်မယ်။ဒါဘာကိုသင်နေတာလဲဆိုရင်ခြေဆက်ပြောပြမယ်။ဟုတ်ပြီ။ဒါဆိုလို့ရှိရင်ကလေးတို့ကိုတစ်ချက်ဗာဆက်ပြောခြင်းလဲဆိုလို့ရှိရင် Less CD တို့ Less Limit တို့သင်ရတဲ့အကြောင်းအရာတအားတို့တပီတို့ကို Stress နဲ့ Strain နဲ့မိတ်ဆက်ပေးခြင်းလို့ပါ။ Stress ဆိုတာကတော့ခြေတို့ဗမာလိုကတော့ဒဏ်အားလို့ခေါ်တယ်။ဟုတ်ပြီနော်ခုနကပြောသလိုပဲတေကွင်းကိုဆွဲဆန့်လိုက်တယ်ဆွဲဆန့်လိုက်တဲ့အခါမှာဘာဖြစ်လဲဆက်မှုတော့အားလိုအပ်တယ်အဲ့ဒီဆွဲဆန့်လိုက်တဲ့အားကို strain လို့ခေါ်တယ် the force applied to the elastic body is called stress ရုံးပြနေတဲ့အရာဝတ္ထုပေါ်ကိုအားတစ်ခုတက်ရလိုက်တယ်အဲ့ဒီတက်ရအားကိုကျေတို့ကဒဏ်အားလို့ခေါ်တယ်ဟုတ်ပြီအဲ့ဒီ strain ပြီးလို့ရှိရင်ဆွဲဆန့်လိုက်တဲ့အခါမှာဘာဖြစ်လဲဆိုရင်ရှည်ထွက်လာတယ်ပေါ့ရှည်ထွက်လာကိုဘာလို့ခေါ်လဲဆိုလို့ရှိရင်ခြေတို့က strain လို့ခေါ်တယ်။သူကရှည်ထွက်လာတယ်။တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင် elongation လို့ပြောချင်တာ။ဗမာလိုဆိုတော့သူက strain ကို damn လို့သိရမယ်။ The elongation of an elastic body ဟုတ်ပြီ။ရုပ်ပြနေတဲ့အရာဝတ္ထုတစ်ခုကြီးရှည်ထွက်လာခြင်းဟာဘာတို့ကြောင့်ရှည်ထွက်လာလဲ? due to a stress
stress ဆိုတဲ့ဆွဲလိုက်တဲ့အားတစ်ခုကြောင့်ရှည်ထွက်လာတဲ့ဒီပစ်စင်ကို strain လို့ခေါ်တယ်။ဟုတ်ပြီ။အခု stress တွေ strain တွေကိုကျွန်တော်ဘာလို့သင်နေရတာလဲဆိုလို့ရှိရင်ဟို host dog ကိုသင်ကျင်လို့ဒါ host dog ရဲ့သဘောတရားကိုသိအောင်လို့ကျေပုံလေးညပြရတယ်။ပုံ A ရှိတယ်ပုံ B ရှိတယ်။ပုံ A မှာဆိုလို့ရှိရင် stress ဆိုတဲ့ဆွဲအားတနည်းတန်အားမတက်ရောက်သေးတဲ့အခါမှာပုံ A မှာ strain ရှည်ထွက်မှုမရှိသေးတာတွေ့ရမယ်။ဒီမှာကြတော့ဂျေရိုကဆွဲဆန်းလိုက်တယ်ဆိုတဲ့သဘောတရားနဲ့အလေးတို့တုံးကိုချိန်လိုက်တယ်။ချိန်လိုက်တဲ့အခါမှာဆပရနီကဘာဖြစ်လာလဲ။ဂျေရိုကအောက်ဘက်ကိုဆွဲဆန်းလာတာကိုတွေ့ရတယ်။နော်။ဒါကိုချင်းချင်းအဖြစ်ဘလောက်တောင်ရှည်ထွက်လာလဲဆိုလို့ရှိရင် x အလျားပေါ့။ဟုတ်ပြီနော်။စင်တီမီတာဆိုလဲ x စင်တီမီတာ၊မီတာဆိုလဲ x မီတာစသည်ဖြင့်သူသည်ဘာဖြစ်လာလဲရှည်ထွက်လာတယ်။မီတာကတော့3လေ3တာသိမရှိပါဘူးเนาะပုံစံတွေ့တဲ့အခါမှာ each chest centimeter လို့လည်းတွေ့တာများတယ်ဟုတ်ပြီအဲ့ဒီမှာ x အတိုက်တာတစ်ခုရှင်းထုတ်ရတယ်ဒီလိုရှင်းထုတ်လာတာဒီဘာလဲ stress ရှိလို့ strain ဖြစ်လာလို့ခေါ်တယ်ဒါဆိုရင် stress ဆိုတာတက်ရောက်တဲ့အား strain ဆိုတာထိုအားကြောင့်ရှင်းထုတ်လာမှုခေါ်တာဟုတ်ပြီအားတက်ရောက်တော့ရှည်ထွက်လာတာပေါ့ဆိုရင်တော့ကျတို့ strength နဲ့ strain ကိုလည်းသိမယ်သူတို့ကို refer လုပ်တဲ့ host log ကိုလည်းသိလာလိမ့်မယ်ဒါဆိုရင်ကလေးတို့အခုဒီချက်ဆက်ပြောခြင်းတဲ့အကြောင်းအလေးကတော့ host log အကြောင်းဖြစ်တယ်ဟုတ်ပြီ host log ကိုပြောပြမယ် host log ဆိုတာကတော့ Pippa Dinesh Robert Hook တွေ့ခဲ့တဲ့နေရာမှာဖြစ်လို့သူကို host log ခေါ်တယ် host log ဆိုတာ as long as the elastic limit of a body is not exceeded The strain produced is proportional to the stress causing it. အဲ့တော့ရုပ်ပြနေတဲ့အရာဝင်တစ်ခုကိုတဲ့မပြတ်မချင်းတဲ့ဆွဲတယ်လို့ဆက်ပါမယ်။ဒါကတော့နားလည်လွယ်တဲ့ပုံစံနဲ့စကားပြောပုံစံနဲ့ရှင်းလိုက်တာ။ရုပ်ပြန်နေကိုမကြော်ဘဲနဲ့ရှင်းနေတယ်လို့ရှင်းအောင်ဆွဲတယ်ကကာလပတ်လုံးနဲ့ဖြစ်ပေါ်လာတဲ့ရှည်ထွက်မှုက၎င်းကိုဖြစ်ပေါ်စေတဲ့ဆွဲဆန့်ခြင်းနဲ့တရက်ချူကြပါလေဒါကတော့စာတန်ပေတဲ့နဲ့ပြောတာပါဒါဆိုရင်သူ့မှာသက်ဆိုင်ရာအကူအညီရှိပါတယ် app ဆိုတာကို stress ဆိုတာသိရမယ် x ဆိုတာ strain ဆိုတာသိရမယ်ဒါဆိုရင်ဒီအိပယ်မှာ varies directly motion ဆိုဆွဲတဲ့လောက်ဆန့်နေပေါ့ဘယ်အချိန်တိနဲ့အပြတ်မချင်းပါဟုတ်ပြီနော်အဲကြောင့်တကယ်တော့ berries ကိုပြင်ရင်ညီမြချင်းနဲ့ k ဆိုရင် constant တလုံးတို့ဒါတော့ berries တွေကိုပြင်တဲ့အခါမှာညီမြချင်းနဲ့ constant တလုံးတို့ဟုတ်ပြီဒါဆိုလို့ရှိရင်ကြည့်ပြပြကျင်တာက f berry a ဆိုတာက theoretically formula ဖြစ်ပြီးတော့ f equal to k ဆိုတာ predicate လက်ထပ်လုံးဆောင်တဲ့အခါမှာထပ်ပေါ်လာတဲ့ equation ဖြစ်တယ်ဒါဆိုရင်ကလေးတို့နားလည်မယ်လို့ကြည့်ရမှာတယ်ဒါနဲ့ပတ်သက်တဲ့ကျတို့ဉာဏ်စံပုံစံလေးပို့တလာတယ် sketch a graph showing the relationship between the stress and strain နဲ့ stress and strain နဲ့ဆက်သွယ်မှုရှိနေတဲ့မှန်ကန်ချက်ကိုကိုးစားပြုတဲ့ graph ပုံကိုဆွဲပြပါတဲ့ဒါဆိုရင်ကျေဒီမှာကလေးတို့ကိုပြပြခြင်းနဲ့အကြောင်းတစ်ခုရှိတယ်အဲ့ဒါတော့ဘာလဲဆိုလို့ရှိရင်ကျတို့မှာ graph ဆွဲတဲ့အခါမှာဘယ်မသိကိန်းကိုဖြည့် x axis မှာထားမလဲဘယ်မသိကိန်းကိုဖြည့် y axis မှာထားမလဲဆိုရင်စဉ်းစားရခက်ပါတယ်သိကိန်းလို့ရှင်တော့လွယ်ပါတယ်ဒါဆိုရင်တစ်ခုခုကြောင့်တစ်ခုခုဖြစ်တယ်ဆိုလို့ရှိရင်ကြောင့်ဆိုရင်အကြောင်းရင်းခံကို x axis မှာထားပါတယ်အခုဒီကွင်းရှေ့ထွက်လာတယ်ဆိုတာဘယ်လိုကြောင့်လဲဆွဲလိုက်လို့ပါဆွဲလိုက်လို့ဆိုရင်အာဆွဲအာတနည်းအားဖြင့် stress ဒဏ်အားဟာသူ့ကြောင့်ဖြစ်တဲ့အတွက်ကြောင့်သူ့ဘာမှထားမလဲ x axis မှာထားတယ်သူ့ကြောင့်ဖြစ်တဲ့အကြောင်းညာဘာမှထားလဲ y axis မှာထားတယ်ဒီလိုပဲတချဲကလေးတို့ကိုနားလည်လို့အောင်ရှင်းပြမယ်ခုချေ graph တစ်ခုဆွဲလိုက်တယ်ဆိုတော့ graph တစ်ခုမှာဆိုလို့ရှိရင်ထားပါတော့စေယုံနေမှာဆိုလို့ရှိရင်ကျတို့ရေယောဂာနဲ့သိဆုံးမှုကိုတွက်တဲ့ graph တွေဇာတ်တွေ data တွေရှိတယ်အဲ့ဒါတော့ထားပါတော့ကလေးတွေဟာသွေးလွတ်တုပ်ကွေးနဲ့သုံးတယ်ဆိုရင်သွေးလွတ်တုပ်ကွေးကြောင့်ကလေးရဲ့ expire ဖြစ်တယ်ဆိုရင်သွေးလွတ်တုပ်ကွေးဆိုတဲ့အရာကို
x axis မှာထားပါမယ်။သူ့ကြောင့်ဖြစ်လာတယ်ဆိုရက်အကို y axis မှာထားပါမယ်။ဒါကတော့ expire ဖြစ်တဲ့ကလေးတွေတည်တယ်ပေါ့ expire ဖြစ်တယ်ဆိုရက်ပမာဏကိုဒီမှာရေးမယ်။ယောဂါဆိုတဲ့ diseases ကိုဒီမှာရေးမယ်။အဲ့ဒီတော့ယောဂဆိုဒီဇက်ဆိုပြီးမယ်ဒါဆိုရင်တတော်သမီးတို့ grass ဆိုတက်ပြီးတင်တယ်။ဒါရဲ့အချိုးကျတဲ့ကြောင့်ကျတို့ကဘာတော့လဲဆိုရင် straight line တက်တယ်။ straight line တက်လို့ရှိရင်ဒါရဲ့အချိုးကျလို့ဒါရဲ့အချိုးကျနဲ့ဆက်ရက်တက်လို့ဆိုတော့တတော်သမီးတို့ကောင်းကောင်းလေးတည်ထားရမယ်။ဒါနဲ့ပတ်သက်တဲ့ပုံစံလေးတို့ကြောင့်တစ်ချက်တစ်ပြက်ကြည့်မယ်။ဒီချက်ရဲ့ဂုဏ်နှုတ်ချက်တဲ့ကတ်စာအုပ်မှာဆိုရင် question number 7အဲ့ဒါတော့ aspirin well at a minimum have to give you the 2450 newtons of force at the maximum compression is 1.5 meter what does this mean the spring constant should be အဲ့ဒီမှာ shock absorber ဆိုတာကသူကကျတို့ကားမဆိုရင် shock valve လို့ခေါ်တာပေါ့နော်အဲ့လိုရှော့ပွားလို့ခေါ်တယ်ပြီးတော့သူကဂျိုက်နေပါတယ်ကိုကျသွားတဲ့အခါမှာတတ်တအောင်လုပ်ပေးတဲ့ပစ္စည်းဖြစ်တယ်မော်တော်ကားတွေဆိုင်ကယ်တွေမှာသုံးတဲ့ရှော့ပွားပေါ့အဲ့ဒီမှာတက်ထားတဲ့ separate လေးပေါ့ဟုတ်ပြီနော်အဲ့ဒီ separate ကိုတဲ့သူကဘယ်လောက်တောင် strap ပေးလိုက်လဲဆိုရင် 2450 newton အားတက်ရောက်လိုက်တယ်တဲ့ဒါကိုကြည့်ချင်းအဖြစ် 2450 newton ဘာဖြစ်မလဲ stress ဆိုတဲ့သင်္ကေတ F ဖြစ်တယ်ပြီးတော့နောက်တစ်ခုကအဲ့လိုဖြစ်တဲ့အခါမှာတဲ့ maximum compression အများဆုံးသူဘယ်လောက်တွားဖိလိုက်လဲ 0.5 meter တွားပြီးတော့ compress ဖိလိုက်ပါလေတဲ့အဲ့ဒါကကြတော့ကျေတော့ extension ကို strain ကိုရရှိလာတယ်အဲ့ဒီကမှသူဘာမေးလဲဆိုလို့ရှိရင်အဲ့ဒီ spring မှာရှိနေ constant strain ရရှိနေတဲ့ constant ဆိုကျေတော့ဘာဖြစ်လဲဆိုလို့ရှိရင် kdm မိုးလေးဖြစ်တယ်ဟုတ်ပြီနော်ဟုတ်ပြီကျေတော့ဒါဆိုရင်ကျေတော့ဆက်တွက်မယ်ပေးချက်ကိုရေးတယ်တုံးစံတိုင်း fv + 2 tempo x tempo k မေးတယ်ထုတ်စံတိုင်း original formula ရေးမယ် original formula ရေးတဲ့အခါမှာကျတို့အသုံးပြုရသည် law ရှိတဲ့အတွက်ကြောင့် by using hook ဆိုလို့ပြေးမယ် f equal to k is ဖြစ်တယ်အဲ့ဒီမှာမှာခေလို့ကျွန်တော်ကျတို့ equation change နဲ့ဘာဖြစ်သွားလဲ f over x ဖြစ်သွားတယ်တန်ဖိုးတွေကိုအစားသွင်းနေဒါကတော့မထူးဆန်းဘူးဒီမှာ unit လေးကိုတတိယမယ် force ဆိုတာ newton ဖြစ်တယ် x ဆိုတာ meter ဖြစ်တယ်သူ့ရဲ့ပေးချက်တွေအရာဒါဆိုရင် newton meter နဲ့ဆိုင်ရင် newton per meter ဖြစ်တယ်ကျတို့ကဘာတော့မလဲအဖြစ်တူမယ်ဒါကိုကြည့်ချင်းအဖြစ် strength strain elasticity elastic limit တို့အားလုံးဒီဘယ်ထဲမှာတော်ပြီးတဲ့အောင်လဲဆို hook stroke ကိုတင်ကြလို့ကျေတို့က approach လုပ်ရဖြစ်တယ်ဒါဆိုရင်ဒီမှာကျေတို့သတိပြုရမယ့်အချက်ကတော့ hook stroke က fundamental မဖြစ်ဘူးလို့ပြောတယ်ကျေပြောခဲ့ဘူးပါတယ် fundamental ဆိုတာအခြေခံကြတယ်အခြေခံကြတယ်ဆိုတော့ကကိစ္စရဲ့တိုင်းမှာသူမှန်တယ်လို့ပြောတာနေရာတွေအချိန်တွေပြောင်းလဲသွားတယ်မြင်သူဒီသူ့ရဲ့တန်ဖိုးသူ့ရဲ့အဓိကအနှစ်သာရပြောင်းလဲခြင်းမရှိတာခေါ်တာဒါပေမဲ့ခုဆိုရတော့သူ့ရဲ့ဥစ္စာဒီ limit တစ်ခုရှိနေတယ်သူဘာပြောလဲရုံးမြင်နေတဲ့အရာဝတ္ထုတွေအားလုံးဟာမပြတ်မချင်းဆွဲတဲ့အားနဲ့ဆန့်ထွက်မှုရှစ်ထွက်မှုဒါမဟုတ်ဖိချလိုက်လို့ကျုံသွားမှုအဲ့ဒီနဲ့ဘယ်လိုချိုးကြလဲတရက်အချိုးကျတယ်ဆိုတော့တကယ်လို့ဒါ elastic limit ကိုကျော်ခဲ့ရင်တရက်အချိုးကျမှာမဟုတ်ဘူးဆိုတဲ့သူ့ရဲ့ concept သဘောတရားကတနည်းအားမှာဖြစ်သွားလေအမှန်ကန်မှုဆိုတာတွေ့ရှိရတယ်ဒါကြောင့်သူဒီခုဆိုတော့ fundamental မဖြစ်ဘူးဒါကလေတမတ်တံမီလီမီတာရှိတဲ့ဒီဟာဖြစ်ပါလေကဲဒါဆိုရင်ဒီကျဲဆက်ပြောမယ်ဒီအခန်းမှာဆို chapter 1မှာဆိုရင်ဂုံနူးလို့ကျင်လို့ရှိရင်ဒီကျဲပေးရတဲ့ question number 5ခုလောက်တော့အနည်းဆုံးကိုဒီချက်ပေးရမယ်Drive the expressions of power in terms of force. အဲ့ဒါကတကယ်တည်ပြခဲ့ပြီးသွားပြီ။နော်။ Force ဆိုရဲ F နဲ့ P ဆိုရဲ power ကိုဘလို့များဆက်ဆက်မှုရှိတယ်လေ။ပြီးတော့ P ကို power လို့ခေါ်တဲ့ P ကို force လို့ခေါ်တဲ့ F နဲ့ဆင်ခဲ့ပြီးတော့တထုတ်ပြပါ။ပြီးတော့ show that the efficiency.ဒီပုံစံလေးဒီချက်တွေ့ပြမှာ sketch a graph showing the relationship between the stress and the strain ခုနကပဲဒီချက် graph ကိုဆွဲပြခဲ့ပြီးသွားပြီနောက်တစ်ခု question number 1ဒီချက်ရဲ့ဂုဏ်ချက်ကမှာပါတယ်
pigere lesson ni ma to pya kae pi wa bi better world ka bedu lo tama kaung le so le pau sa naw de ko can efficiency of a machine exceed 100% set de ko ye taya ya kai nu dat po nai la de pi lo naw me ko de myu poun san ga it is impossible to build a machine having 100% efficiency why ne taya ya kai nu pi sai a ta ye shi ni de set de ko ko sat phu do phin nai la de ba chang de da de ko long wa de che da lo tami lo ko tin mi kae de concept de ma ba pi da a phi wo ro de che sau de ma a me yo a phi wo the pi ba the pi da ba de hobby di ma che lo de a thon win ne application list bo da de ya cha lo ta mat dan do a yan ye ji ba de application list ma so lo she ញ៉ាន ዘ ឡែមិលយ៉ារេ mechanical power เนาะခုတကျလို့တင်နေတာဒီ chapter 1 ဒီ power ចောင်းတင်နေတယ်အဲ့ဒီ power ဒီလှုပ်ရှားမှုရွေရှားမှုစက်ဒီအတုံးပြူလိုက်လို့ထွက်လာတယ်စွမ်းအားအဲ့ဒီစွမ်းအားနေចောင်းတင်တာဒါတော့ mechanical power လို့ခေါ်တယ်နောက်ပိုင်းခန်းနေမှာလက်စက်ကြောင့်အတုံးပြူလိုက်နေစွမ်းအားအဲ့ဒါကျတော့ electrical power လို့ခေါ်တယ်ဟုတ်ပြီ mechanical power example use and car engine car engine မှာ အသုံးပြုတဲ့ water pan ရေစုပ်စက် refrigerator ရေကြေးတက်တာ air conditioners aircon တွေဖြစ်တဲ့ electric bag မီးသီးတွေ မီးကြောင်တွေ စသည်တွေမှာ mechanical power ကို အသုံးပြုပါတယ် ဒါတို့သမီးတို့လည်း example မေးလို့ရတယ် coast law ကိုဘာကြောင့်များ coast law ကိုဘယ်မှာများ အသုံးပြုမလဲ ဆိုလို့ရှိရင် to find the elastic within the elastic limit of the elastic object elastic object ဆိုတ no? ဲ့เนาะရုံးပြန်နိုင်တဲ့အရာဝတ္ထုမှာရှိနေတဲ့သူရဲ့ရုံးပြန်နိုင်တဲ့နေပေဒေတာအဲ့ဒီမှာရှိနေတဲ့ရုံးပြန်နိုင်တဲ့အရေးအသေးကိုရှာဖို့တဲ့ဩရှုပ်သွားတာပဲเนาะမရှုပ်ရှုပ်အောင်ရှင်းတယ်လို့မထင်ပါနဲ့ဟုတ်ပြီကျတို့ကဆွဲနိုင်ဆွဲနိုင်တဲ့အရာဝတ္ထုမှာရှိနေတဲ့ဆွဲဆန်းမှုဂုဏ်ရဲ့ဂုဏ်သွေးကိုသူ့ရဲ့ခဏရေကဘလောက်ရှိတယ်လဲကိုရှာဖို့ပါတဲ့ such as quine spring quine ဆိုတာရစ်ခွေရာ spring ဆိုတာ spring ပေါ့မာပြော spring လို့ကလေးပြောလို့ရ spring ပေါ့နော်ရစ်ခွေတာတော့ spring ဒီမှာရှိတဲ့ဆက်နိုင်တဲ့ကျုပ်နိုင်တဲ့အရင်သွေးကိုတိုင်းမယ် rubber band ဒီကွင်းမှာရှိနေတဲ့ဆက်နိုင်ကျုပ်နိုင်တဲ့ဒီသွေးကိုရှာမယ်ဟုတ်ပြီအရာဝတ္ထုအားလုံးမှာ elasticity ဆိုတဲ့သူ့ရဲ့ရုပ်ပြန်နေတဲ့ competition မတူညီတဲ့အတွက်ကြောင့်နဲတာနဲ့ညာတာပဲကောင်း liver liver ဆိုတာကိုကာရိုတီလို့ရှင်းမှသင်ရတယ်ကုတ်ဆိုတာသူ့ရဲ့အင်ဇင်မဲ့ crowbar ပြောပြသားတန်တူရင် scissor နော်ကကြီးကကြီးမှဆိုရင်သူ့ကိုကကြီးအသွားနှစ်ခုကိုအလဲမှာဖိတာဖိတဲ့နေရာကိုထောက်ပြီးသူဒီကကြီးကိုညှက်လိုက်ပြူလိုက်ပြူလို့ရတယ် the incline blade သူ့ရဲ့အင်ဇင်မဲ့ screw jack sloping root ပြီးလို့ရှင်cabinet plane လက်သမားတွေသုံးတဲ့ပြင်ကြီးတွေရှောနေတဲ့လမ်းတွေကားထောက်တဲ့ဝက်ဥကြိုင်တွေအဲ့ဒီမှာ incline plane ကိုသုံးနေတဲ့ hydraulic brakes brake system of the car or hydraulic motor တွေမှာ hydraulic brakes သုံးလို့ပါတယ်ဒါဆိုလို့ရှိရင်ဒီခန်းမှာကျေတို့တည်တည်တည်တဲ့အချက်တွေကိုဒါတို့တမီးတို့ theory ဘိုင်းဆိုင်ရာ definition ဘိုင်းဆိုင်ရာ concept ဘိုင်းဆိုင်ရာကိုတည်သွားပြီဒီချက်ပုံစံတွေထပ်ထွက်ပြအောင်မယ်ဉာဏ်စမ်းတွေကိုထပ်ဖြည့်ပြအောင်မယ်ဒါက chapter 1မှာရှိတဲ့ Walton and Power မှာပါတဲ့သက်ဆိုင်ရာ concept တွေကိုချက်ရှင်းပြလို့ပြီးသွားပြီထပ်ပြီးတော့တွေ့မယ်နော်ဒါတို့တမီးတို့အားလုံးမင်္ဂလာပါစူးစမ်းမှုနဲ့လူရပန်းနဲ့ရောက်ရှိကြပါစေ